အခုနော်ဝေးမှာတော့ည9နာရီထိုးတော့မယ်နော်မြန်မာပြည်မှာဆိုရင်တော့မနေ့မိုးလင်းအားကြီးပေါ့နော်အဲ့တော့စိတ်ပူလွန်အားကြီးလို့ထပ်ပြောတာမနေ့ဖြန်အတွက်ကိုကလေးတွေနော်အပြင်ထွက်မဲ့ကလေးတွေတတိရှိမယ်လိမ္မာတယ်ပါနတ်တယ်နော်တိတယ်နော်စနေတကြစီစဉ်ထားမယ်ဆိုတာလဲတိတယ်နော်စိတ်ပူလို့နော်အမေတယောက်ကသားသမီးတွေကိုစိတ်ပူတယ်လို့မျိုးစိတ်ပူလို့ထပ်ပြီးတော့တတိပေးတာလူတွေအားလုံးလဲဖြန့်ပေးပါအကုန်လုံးတတိရှိကြမယ်နော်စနိုက်ပါသမားတွေကိုဂယုစိုက်မယ်နော်နမိတ်မကောင်းဘူးဆိုတဲ့တခြင်းကိုမဆိုဘူးကဘာမကြေဘူးဆိုတဲ့တခြင်းကိုမဆိုကြပါနဲ့ကလေးတို့နော်ဒီကနေပြီးတော့တောက်ပန်တယ်နော်အဲ့တော့အစတတိရှိမယ်အတိရှိမယ်ဆိုတာကိုသိတယ်ဒါပေမဲ့တတိဆိုတာပိုတယ်မရှိဘူးအစအရာမှာတတိရှိပါနော်view ဟာတွေ technique တွေပြောင်းထားမယ်ဆိုတာလဲယုံတယ်ဒါပေမဲ့စိတ်ပူလို့အဲ့လို့လဲရမှာမဟုတ်ဘူးဒီတော့တတိယဘလောက်ကိုပြောပေးနေတဲ့ထက်ရှယ်ပါနော်လူတွေအကုန်လုံးထိတ်ဆက်ပြီးတော့လှုပ်ကြပါနော်လိမ္မာပါပါနတ်ပါနော်အဲ့ဒါလေးကိုပြောတာပါနော်အရှိကြီးလည်းမပြောဘူးနော်ကလေးတို့နော်ဘေးရင်အန်ဒီရဲ့ကင်းရှင်းဖို့ဆုတောင်းပေးနေမယ်နော်အိမ်ရထွက်ရင်လည်းတစ္ဆာဆိုပြီးထွက်ကြပါနော်ကိုယ့်ရဲ့တစ္ဆာနော်ကိုယ့်ရဲ့အမှန်တရားလေးတစ်ခုကိုနော်ကိုဘဒုပေါ်မှာလုတ်ပေးထားတယ်လေနော်ဒီလိုအမှန်တရားလေးကိုတိုင်တယ်ပြီးတော့သစ္စာဆိုပြီးထွက်ကြပါနော်ဖျားရှိခိုးပါနော်မိမိတို့သက်ဆိုင်ရာဘာသာတရားအရာဖျားရှိခိုးပြီးမှထွက်ပါအယံတတိရှိနဲ့ထွက်ပေးကြပါနော်ဒီပတ်ဝန်းကျင်မှာပဲလုံရင်ပိုကောင်းတယ်နော်အိမ်ဒေဒီလေနော်မသိမသာတကားဖွင့်ပေးထားကြပါတခုခုဖြစ်ရင်နော်တယောက်နဲ့တယောက်ဝိုင်းဝန်းကူညီပေးကြပါနော်မနီတို့ကအပြင်ကနေပြီးတော့အားရှိမဲ့စကားတွေအားပေးမဲ့စကားတွေတတိပေးရမဲ့စကားတွေပဲအခုချိန်မှာပြောပေးနိုင်လို့ပါနော်အဲ့လို့လဲပျော်မှာမဟုတ်ပါဘူးမပျော်ပါဘူးဒါကြောင့်မြန်လေးနော်ဒါလေးကိုဒီသတင်းလေးကိုကလေးတွေဟဟလားလူကြီးတွေအကုန်လုံးနော်အပြင်ကိုထွက်ပြီးဆန္ဒပြမဲ့လူတွေတတိရှိပေးပါနော်တတိရှိပေးပါနော်အားလုံးဘေးအန္တရာယ်ကင်းရှင်းကြပါစေအရေးတော်ပုံအောင်ပါစေနော်ကဘာမကြေဘူးဆိုတဲ့တခြင်းကိုမစိုးပါနဲ့နော်ဘာဟုတ်လဲပြောလိုက်လေမင်းပါဇက်ကပြောလိုက်လေတဲ့ဖတ်မနေနိုင်ဘူးအချိန်မရှိဘူးခလေးတွေစနစ်ကိုပဲကျင့်သုံးတော့နင်ဂျာစနစ်ကိုပဲကျင့်သုံးတော့နင်ဂျာစနစ်ပျောက်ကြားစနစ်ကိုတန်းနိုင်ဆုံးကျင့်သုံးပါနော်အမြန်တက်အမြန်ဆုပ်စနစ်တွေကိုကျင့်သုံးပါနော်ကြောက်ချအလုံးမလုံးနဲ့တော့နော်ထိုင်တပိတ်တွေပါတယ်တတိထားပါနော်မြင်တယ်မလားနော်ဒီနေ့အကောင်မလေးတယောက်ဘာမှမဆိုင်ဘူးဒီသူတို့စီနာလည်းမသွားနဲ့ဘာနာအောင်မသွားနဲ့နော်ဒါပေမဲ့ကလေးတို့ကအကုန်ပြင်ဆင်ပြီးထားမယ်နော်ဒီ generation ကလေးတွေလှုပ်ထားမယ်ဆိုတာတော့အန်ဒီသိတယ်ဒါပေမဲ့သားတို့သမီးတို့ရေနော်ကိုသားသမီးအရင်နေလို့ပူပါတယ်ကိုညီကိုမောင်နှမအရင်နေလို့ပူပါတယ်ကိုအကိုကြီးတွေလို့ပူပါတယ်နော်မောင်လေးညီမလေးတွေလို့မျိုးပူပါတယ်ဒီအတွက်ကြောင့်မှာနော်တတိဆိုတာပိုတယ်မရှိပါဘူးကလေးတို့ရေနော်အရက်ရှစ်မျက်နှာကိုစုံစမ်းပါနော်ကြည်ပါနော်ကလေးတို့သားတို့သမီးတို့ရေစိုးမျက်ရည်ဘုံများလာရင်နော်မနဲ့ဖြန်မှာတပည့်ရေစိုးလေးတွေကိုယူထားမယ်ကိုနှာခေါင်းကိုပိတ်မယ်ဟောင်းကောင်းနေပါတွေမှာမြင်တယ်မှလားနော်ဒီအဝိရေဆိုကြီးနဲ့တယောက်ကအုပ်မယ်ဖမ်းမယ်နော်ဒါမျိုးတွေနော်ဒါတတိပေးတာပါနော်မြင်ရတဲ့ဟာတွေမြင်ဘူးတာတွေအတွေ့အကြုံတွေနဲ့ကိုပြောပြပေးတာနော်အဲ့တော့ကလေးတို့တွေလူကြီးတို့တွေအကုန်လုံးအပြင်ထွက်မဲ့လူတွေလောက်တာကလောက်ရမှာပဲသိပါတယ်နော်ဒါပေမဲ့စိတ်ပူလို့ပါနော်အားလုံးဘေးအန္တရာယ်ကင်းရှင်းကြပါစေနော်အန်တီတို့ဘာသာနဲ့လည်းဆုတောင်းပါတယ်နော်အကုန်လုံးကလေးတွေသစ္စာဆိုပြီးထွက်ပါနော်အန်တီလည်းသစ္စာဆိုပါတယ်နော်ကလေးတို့တွေကိုတကယ်စိတ်ပူနေတာမှန်ရင်ကလေးတွေမြူတမှုံစာမှနော်
ဒီဆန္ဒထွက်ပြတဲ့လူတွေအားလုံးမြူးတမှုံစာမှဘာမှမဖြစ်ကြပါစေနဲ့လို့လဲဆူတောင်းပေးပါတယ်နော်အားလုံးကျမ်းမာချမ်းသာကြပါစေလူအင်ဆန္ဒတွေပြည့်ပါစေနော်အရေးတော်ပုံကြီးအောင်ပါစေစစ်အာဏာရှင်စနစ်ကြာဆုံးပါစေနော်အားလုံးနော်ဒါပဲနော်စိတ်ပူလွန်းလို့ပါကလေးတို့ရဲ့နော်အားလုံးတို့ရဲ့နော်